ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပါလို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီကောက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့လင်မယားမယားအခန်းခွဲပြီးအိတ်နေကြရတဲ့အကြောင်းကိုပြောပြလာတဲ့တရုတ်ဆောင်ခိုင်တင်းကြီးအကြောင်းပဲဖြစ်ပါတယ်။တက်ဆန်အကယ်ဒမီကိုပိုင်ဆိုင်ထားတဲ့မင်းသမီးခိုင်တင်းကြီးကတော့ပြည်သက်တွေရဲ့အချစ်ကိုနှစ်ပေါင်းများစွာသိမ့်မိုက်ထားတဲ့မင်းသမီးတစ်လက်ပါ။ဘယ်ဆက်ရုပ်ကိုမဆိုပိုင်ပိုင်နိုင်နိုင်တရုတ်ဆောင်ရတဲ့မင်းသမီးကြီးတယောက်ကတော့ပြည်သက်တွေရဲ့အသက်ကိုဖန်ဆားထားနိုင်တာလည်းဖြစ်ပါတယ်။ခိုင်တင်းကြီးကတော့မီဒီယာတွေ့ဆုံမှုတစ်ခုမှာတော့အခုလိုကိုဗစ်ကာလကြီးမှာကိုဗစ်ကူးစက်မှုဖြစ်လာမှဆိုရင်တဲ့အတွက်အခန်းချင်းခွဲအိပ်ပြီးနေနေရတယ်လို့ဆိုလာခဲ့တာပဲဖြစ်ပါတယ်။COVID-19 ကာလမှာမခိုင်တို့ကအလုပ်မလုပ်ပဲနေလို့မရပါပဲ။ဥက္ကဋ္ဌရဲ့စေယုံကပိတ်ထားလို့မရဘူး။အလုပ်သမားတွေကိုလက်စားပေးနိုင်ဖို့စေယုံလည်းပတ်ဖို့လိုနေတော့ပြန်ဖွင့်ရတယ်။ဒါပြင်ပေါ်လာတွေလည်းရှိနေသေးတော့သွားနေရတယ်။ဥက္ကဋ္ဌကသူ့သမီးလေးအတွက်အရန်စိတ်ပူနေတယ်။အလုပ်ကပြန်လာရင်အိမ်အပြင်မှာရေချိုးတယ်၊ပြင်ရင်လည်းခန်းခွဲအိပ်တယ်။တိမ်ထဲနေပြီးဗီဒီယိုကောင်းတဲ့စကားပြောနေရတယ်လို့လက်ရှိအခန်းခွဲအိပ်နေရတဲ့အကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။မခိုင်တို့ကဘာလို့စိတ်ပူလဲဆိုတော့အမေကြီးကအသက်80ကျော်ကြီးဆိုတော့သူ့ကိုစိတ်ပူနေရတယ်နောက်ထိတ်ထိတ်လေးရလေငငယ်ကပါမပြေပဲမွေးလာတာဆိုတော့ကျမကြီးထူကြတယ်ငငယ်ကဆိုကျောင်းမှာတယောက်ယောက်ကဖျားရင်သူယဉ်ကူးတာပဲအခုလိုကိုဗစ်ဖြစ်တော့လေထိတ်ထိတ်ကိုခုမှဆိုလို့သူ့ဘေကအရန်ဆိုးရင်ကသူ့ဘေကသူ့ကိုလူနာတယောက်လိုပဲဆက်ဆံမှုမှားထားတယ်အဆဆရရခွဲနေတယ်ထမင်းတော်သူ့ကိုတက်တက်ပူပေးရတယ်မခိုင်လေးနဲ့တွန်ညာရီဘာရီကျဲကိုလက်ခံထားရီနဲ့နောက်လာကိုရွှေ့ထားရတယ်ကို့ဘာသာ online မှာတင်ထားတာလေးတွေပဲလုပ်နေရတယ်အခု live စင်းလေးတွေနဲ့လက်အပ်တာရှိတယ်သူတို့ကတော့မခိုင်လေးအပြင်ထွက်တာစောင့်နေကြတာပေါ့အခုတော့ဘာလို့ရမှမသိသေးဘူးလို့ COVID ကာလမှာစိတ်ပူနေရတဲ့အကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။မခိုင်လေးကတော့ COVID ကာလမှာအလုပ်သွားနေရတဲ့ယောက်ျားဖြစ်သူကြောင့်အခက်ခွဲရတဲ့အကြောင်းပြောပြခဲ့တာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။